သင်ဟာ SPS မြန်မာပိုင်းနဲ့အတူရှိနေတာဖြစ်ပါတယ်သောရရှိများကိုစက်တင်ဘာလ30ရက်တနင်္လာနေ့အတွက် SPS News Flash သတင်းထူးများကိုတင်ဆက်ပေးမှာဖြစ်ပါတယ်ကျွန်တော်ကတေရောအောင်ပါယနေ့အတွက်ထိတ်တန့်သတင်းများNorthern New South Wales မြို့ခံတွေကိုနောက်ထပ်ရေကြီးရေလျှံမှုအတွက်သတိပေး။ရေလွှမ်းမိုးမှုဒဏ်ခံရသော New South Wales မြောက်ပိုင်းရှိဒေသခံများသည်ပြင်းထန်သောရာသီဥတုများသက်သာလာသော်လည်းသတိထားနေထိုင်သင့်တယ်လို့အာဏာပိုင်များကပြောဆိုထားပါတယ်။ပြည်နယ်ရဲ့မြောက်ဘက်ကန်ယူဒါနဲ့မြောက်ပိုင်းမြင်းများတလျှောက်၌မိုးသီးထန်စွာရွာသွန်းမှုကြောင့်မြေရေမြင့်တက်မှုနဲ့ရုတ်တရက်ရေလွှမ်းမိုးမှုများဖြစ်ပေါ်ခဲ့ပြီးအင်ဂျင်ထောင်ပေါင်းများစွာလျှက်စစ်တအားပြတ်တောက်ခဲ့ပါသည်ရေဘေးကယ်ဆယ်ရေးပါဝင်အကူအညီတောင်းခံမှုပေါင်း600ကျော်ကို The State Emergency Service ကတုံ့ပြန်ခဲ့ရပါသည်ရေကြီးရေလျှမ်းမှုများတွင်ကားဖြတ်မမောင်းရန်သူတိုင်းကိုသတိပေးချက်များကိုဂရုပြုကြဖို့မပေါ်ဘူးလို့ Incident Controller Scott McLennan ကပြောဆိုပါသည်Federal ဆိုအားက၎င်းရဲ့နောက်ဆုံး budget ရလတ်ကိုထုတ်ပြန် Federal ဆိုအားသည်ပြီးခဲ့တဲ့ဗန်ဒါယီနှစ်အတွက်၎င်းရဲ့နောက်ဆုံး budget ကို September လ30ရက်နေ့ကထုတ်ပြန်ခဲ့ပြီးပုံငွေဒေါ်လာ 15.8 ဘီလီယံနီးပါးရှိကြောင်းထုတ်ဖော်ပြောကြားပါတယ်2008နောက်ပိုင်းပထမဆုံးချိန်ဖြစ်အဆိုအားကပုံရငွေကိုဇက်တိုက်ချပေးခဲ့ခြင်းဖြစ်ပါတယ်ဘန်ဒါယီမူဂျင်ချာမစ်ကမျှော်လင့်ထားသည့်ထက်ပုံငွေပိုလျံမှုသည်အဓိကအချက်ကိုမြင့်တင်ရန်အစိုးရရဲ့အသုံးစရိတ်ကိုကန့်သတ်ထားခြင်းကြောင့်ဖြစ်တယ်လို့ပြောဆိုပါတယ်။မစ္စတာချာမစ်ကပိုလျံငွေများပေးဝေခြင်းသည်ဆယ်စုနှစ်နှစ်ခုနေပါအတွင်းပထမဆုံးဖြစ်ပြီးဒါကတာဝန်သည့်စီးပွားရေးစီမံခန့်ခွဲမှုကိုတက်သည့်ပြနေတယ်လို့ပြောဆိုပါတယ်။သို့သောအတိုက်ခံဘန်နာရေးဆိုင်ရာပြိုရေးဆိုခွင့်ရှိသူဂျိန်းဟျူးမ်ကပုံငွေရဲ့အတိုင်းအတာကိုပုံကြီးချဲ့ပြီးပြောဆိုတာဖြစ်ပြီးမကြာမီမှာလုံငွေပုံမှုမြင့်မားလာမည်ဖြစ်ကြောင်းပြောကြားသွားပါတယ်ဟက်စ်ဘိုလာခေါင်းဆောင်နောက်တစ်ယောက်သေဆုံးကြောင်းအစ္စရေးကကြေညာလေဘနန်နိုင်ငံကဟက်စ်ဘိုလာအဖွဲ့ရဲ့အစင်းမြင့်ခေါင်းဆောင်နောက်တစ်ယောက်လေကြောင်းတိုက်ခိုက်မှုအတွင်းသေဆုံးခဲ့ကြောင်းဣစရေးစစ်တပ်ကထုတ်ပြန်ကြေညာလိုက်ပါတယ်ဟက်စ်ဘိုလာအဖွဲ့ခေါင်းဆောင်ဟာဆန်နက်စရာလာသေဆုံးမှုနဲ့တိုက်ခိုက်ရမှုတွေဇက်တိုက်ဆိုသလိုခြုံတွေ့နေရချိန်မှာပဲအခုနောက်ထပ်ခေါင်းဆောင်တစ်ယောက်သေဆုံးတဲ့သတင်းထွက်ပေါ်လာခြင်းဖြစ်ပါတယ်ဟက်စ်ဘိုလာအဖွဲ့ရဲ့ဗဟိုကောင်စီမှဒုတိယအကြီးဆုံးဖြစ်တဲ့နာဘူကာယုတ်ဒီစနေနေ့ကဣစရေးလေကြောင်းတိုက်ခိုက်မှုမှာသေဆုံးခဲ့တာလို့ဣစရေးစစ်တပ်ကပြောဆိုပါတယ်ပေနီယာမှာလေကြောင်းတိုက်ခိုက်မှုဖြစ်ခဲ့တယ်ဆိုတာကိုတော့ရှင်းရှင်းလင်းလင်းမသိရသေးသလိုသိဆုံးမှုသတင်းနဲ့ပတ်သက်လို့ဟက်စ်ဘိုလာအဖွဲ့ကလက်တလောတုံ့ပြန်တာလည်းမတွေ့ရသေးပါဘူး။မကြသေးခင်သတင်းပတ်တွေကဣစရေးရဲ့တိုက်ခိုက်မှုတွေကြောင့်သိဆုံးသူတွေထဲမှာတော့ဟက်စ်ဘိုလာအဖွဲ့စတင်ထူထောင်ရမှာပါဝင်ခဲ့ကြပြီးဖမ်းဆီးမှုတွေသတ်ဖြတ်မှုတွေကိုဆယ်စုနှစ်နဲ့ချီတိမ်းရှောင်ခဲ့ကြလို့အဖွဲ့ခေါင်းဆောင်နက်စရာလာနဲ့နီးစပ်သူတွေအပါအဝင်ထိတ်တန့်တမှုတွေလည်းပါဝင်ခဲ့တယ်လို့သိရပါတယ်။ဟက်စ်ဘိုလာအဖွဲ့တွေသုံးတဲ့ပေဂျန်နဲ့ဝေါ်ကီတော်ကီလိုဆက်သွယ်ရေးပစ္စည်းတွေမှာဖောက်ခွဲရေးပစ္စည်းတွေနဲ့အစင်းမြင့်တိုက်ခိုက်ရမှုတွေနဲ့လည်းကြုံတွေ့ခဲ့ရပြီးဣစရေးရဲ့လက်ချက်လိုလည်းအများကယူဆကြပါတယ်။အရှေ့အလယ်ပိုင်းမှာငြိမ်သက်ဖို့အမေရိကန်သမ္မတဂျိုးဘိုင်ဒန်ကတောင်းဆိုAmerican သမ္မတဂျိုးဘိုင်ဒန်ကကုလသမဂ္ဂမှာသူ့ရဲ့နောက်ဆုံးမိန့်ခွန်းမှာအရှေ့အလယ်ပိုင်းမှာငြိမ်သက်ဖို့တောင်းဆိုလိုက်ပါတယ်။ယူကရိန်းမှာရုရှားစစ်ပွဲမအောင်မြင်ကြောင်းနဲ့အစ္စရေးနဲ့လေဘနန်ဟက်စ်ဘိုလာတို့ကြားတန်တမာနီလာဖြင့်ဖြည့်ရှင်ရန်ဖြစ်နိုင်သေးကြောင်း၎င်းကကုလသမဂ္ဂအထွေထွေညီလာခံသို့ပြောကြားခဲ့ပါတယ်။ဝိုင်းရံထားတဲ့ဂါဇာကမ်းမြောင်းမှာအစ္စရေးနဲ့ပါလက်စတိုင်းစစ်သွေးချွတ်အမစ်တို့ကြတနည်းနီးပါးကြစစ်ပွဲများဆက်လက်ဖြစ်ပွားနေသည့်ဖြင့်ဂျိုးဘိုင်ဒန်ကတင်းမာမှုများငြိမ်သက်စေရန်ကြိုးပမ်းနေခြင်းဖြစ်ပါသည်။အ
ီရန်ကျောထောက်နောက်ခံပြုအဖွဲ့ခေါင်းဆောင်ဆာယစ်ဟာဆန်နက်စရာလာပါဝင်ဟက်စ်ဘိုလာထိပ်တန်းခေါင်းဆောင်များတပ်ဖြတ်ခံရပြီးနောက်လေဘနန်တွင်ပဋိပက္ခများပြန်လာနိုင်သည်ကိုချိန်ချောက်နေပါသည်ဟူသီသဘုံများသည်လွန်ခဲ့သည့်နှစ်ရက်အတွင်းအစ္စရေးကိုဒုံးကျည်များဖြင့်ပစ်ခတ်ခဲ့ပြီးနောက်ဒေသအတွင်းပဋိပက္ခအတွင်းစစ်တမ်းသစ်ကိုဖွင့်လှစ်ခဲ့ပြီးအစ္စရေးသည်ယေမင်ရှိဟူသီပြစ်မှတ်များကိုလေကြောင်းမှတိုက်ခိုက်မှုများပြုလုပ်ခဲ့ပါသည်။နေ့စဉ်သတင်းတို့ News Flash များပုံမူချသိရန် SBS Language Podcast ကိုတွားရောက်ကြည့်ရှုပါ။သို့မဟုတ်ဝင်ရောက်နားဆင်ကြည့်ပါ။ဒါမျိုးသတင်းဆောင်မာရီကိုပိုနားဆင်လိုပါလား Apple Podcast, Google Podcast, Spotify တို့မှာသင်ပင်ရာဖြစ်ဖြစ်ရယူတဲ့ Podcast ကနေပါ